ဒီနေ့ကျွန်တော်တို့အားလုံးသဘောတူတာတစ်ခုရှိတယ်အဲ့ဒါပရီးမီးယားကော်ဖီပေါ့ပရီးမီးယားကော်ဖီရဲ့ပြည်ပြည့်စုံတဲ့အများကြီးတွေမှာကျွန်တော်တို့အားလုံးသဘောတူတာတစ်ခုရှိတယ်အဲ့ဒါပရီးမီးယားကော်ဖီပေါ့ပရီးမီးယားကော်ဖီရဲ့ပြည်ပြည့်စုံတဲ့အရာသာကြောင့်မြန်မာလူကြိုက်အများဆုံးကော်ဖီဖြစ်ရပ်တည်နေတာပါဒေါတာနီဒုံမြမပြည်မြန်မာတို့ရဲ့ ကျမကြီးအသည့်ပေးတဲ့ဟာတွေနှုတ်တော်စာတွေထွက်လာတဲ့အတိုင်းပေါ့နော်အဲ့ဒီပုံမှာကျွန်တော်တို့တွေဘယ်လိုကျမအောင်နေကြမလဲမဖြစ်အောင်ဘယ်လိုကာကွယ်ကြမလဲဆိုတာပေါ့ရေအကောင်းဆုံးလုပ်အောင်ပါပေါ့ကျွန်တော်ပါဝင်ပေါ့နော်ကျွန်တော်မိသားစုဝင်တွေပြည်သက်တွေရရှိမြတ်အကုန်ဒီညီကောင်မတော်မကြီးအားလုံးပဲအကုန်လုံးကာကွယ်ကြမှာပဲမဖြစ်ပါဘူးမဖြစ်လာပြီဆိုရင်လည်းရင်ဆိုင်ရမှာပဲတက
နေတယ်ဒီစက်မှုအတော်မှာလုပ်သားတွေလူပညာရှင်တွေအလွန်လိုက်တယ်လေအများကြီးထိခိုက်တာပေါ့ဗျာ producer လည်းထိခိုက်တာအကုန်ထိခိုက်တယ်အဲခြေခံကြတဲ့ဟာပေါ့ဟိုမှာထားတော့မျက်နှာပေါင်းအုပ်တာပဲဖြစ်ဖြစ်ဟိုထားတော့လက်တွေပဲတေချာဆင်ကြအောင်စီးကြောတာပဲဖြစ်ဖြစ်လိုအပ်တဲ့ဟာတော့လိုအပ်သလိုတော့ကျွန်တော်လုပ်လဲလုပ်ဖြစ်ပါတယ်တကယ်ချင်းအသည့်မိတ်ဆွေတွေလည်းလုပ်ဖို့လည်းမြေပြောပါတယ်ဗျာဟုတ်ကာဝေတာကတော့ပို့ပြီးတော့ထိရောက်မယ်ထင်တယ်လေနော်ကုသတဲ့တဲ့ဟုတ်ခက်ခဲတာပေါ့ဗျာသိလားတနေ့လုံးမတနေ့စားရတဲ့လူတွေတော့အရန်ခက်ခဲတာပေါ့ခက်ခဲဆိုတာလေဘယ်သူမှလည်းမရက်ချင်ဟိုမှာထားပါတော့ကျွန်တော်တို့ကိုယ်နိုင်တော်မှာအပြော်ပါပွဲတွေမရက်ချင်တာအလုပ်လုပ်နေတဲ့လူတွေဆိုသူတို့ပတ်စံရရနေတော့ဘယ်ရက်ချင်မှလဲပို့ဆိုးတော့ပေါ့နော်ဆိုတော့ဒီဟာကြီးမြေမြပြောက်သွားမှအေးမှာဟမ်မြေမြပြောက်ဖို့ပဲမျောလဲမှာအဓိကမာဂျင်နာကလေအရေးမစွန်ပါနဲ့လို့အတင်လည်းမရေးပါတယ်မလားဟိုဘာမှဖြစ်ဘူးဆိုတာထက်ကိုယ့်အကူဘာမှဖြစ်အောင်နေရဖို့ကောင်းပါရဲ့ဖြစ်လာရင်ဘာမှမကောင်းအောင်နေနော်